one, check one. Oh, Mero Mero FC, More More FC, yeah. Zelen Saka, Dido Pit, Snow One is on me, I leave me at sit. Zoming at 2 guys, phones at it. 2 guys, Zoming, no yen, they pit. Yen, pit, yen, pit, now you like it. Snow One at 2 guys, no lin, loo, sit. Lin, loo, lin, loo, yen, trap, pit. Spinning at 2 guys, jump, see, I kick. Bacon like me, bacon like me, head up, mad up. Oh my god. Mero Mero FC, More More FC, Mero Mero FC, More More FC, Mero Mero FC, More More FC, Mero Mero FC, More More FC. Simple sindo ga gokken yara. More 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 pyora. Simple sindo ga gokken yara. Mero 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 pyora. Simple sindo ga gokken yara. More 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 pyora. Simple sindo ga gokken yara. Mero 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 pyora. Simple sindo ga go go go. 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 Simple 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 simple. Oh my god. Mero Mero FC, More More FC, Mero Mero FC, More More FC, Mero Mero FC, More More FC, Mero Mero FC, More More FC. Simple sino gawe go go go. Simple sino gawe go go go. Simple sino gawe go go go. Simple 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 simple. Mero Mero FC, More More FC, Mero Mero FC, More More FC, Mero Mero FC, More More FC, Mero Mero FC, More More FC. ตีตีตวยเนาะจม่านําตีตีตวยบ่าอัตตกะ49ป่ะอะคือเลชิก็รอไอ้หนองควยบ่าเนาะอ๋อไอ้หนองควยโหลที่มาลาบ่อ๋อเข้าใจมั้ยเข้าใจๆๆมาอะม่าอะกูโหไอ้หนองควยเด้ตะคูละเมียจี้ผิดจองอะม่าบ่าแลตะติปะไล่ตะติโอเคโอเคที่ขนาดกูยัดตะติบ่อ๋อหุดาดีแล้วจี้แต่ขนาดกูอยู่เพิ่นเลยอ่ะป้องหิมามึงเลยอ๋ออ่ะดีแค่ไข่ลงแล้วตะติโหไม่ရှိတော့อือหุดาบ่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 อ่ะแล้วจี้แต่ขนาดกูนี่สรแล้วยกจ้าท่าตัวไปแล้วเดี๋ยวชาบีบ่อ๋อโหดันเนี่ยโหอมัยรู้โหไอ้หนองนี่บ้าจังกวนหาเลยสรแล้วแซลันนี่ซะซะเปียวมาโอเคโอเคมาละดิโอเคง่ายอยู่จ้านี่ฮะคิดจี้เราใจดิโอ้ทุกข์ใจกูไล่กูงาดิสีลีกูนี่ทูยโทยเนี่ยโอ้ว่าใส่จีผิดวะไอ้มาตัวอ่ะดิเพิ่นมาไหนแม้เนี่ยเป้จีไม่ซ้าไหนมูเด้ชายเปี้ยงซ่าตัวเด้ไอ้ไอ้นี่เหรอไอ้หลอกวยนี่ไอ้หลอกวยนี่ไอ้หลอกวยนี่โอ้ตาเนี่ยกวยนี่โหใช่ใช่มาผิดอ่ะดิอมายอ่ะแล้วตะแค่กูไม่อยากจีซิสิบาเวล่ะเนาะ
ဟဲ့တငယ်ကြီးဒီချမ်းပါမတည်းမတည်းဒီပလောက်ကတော်တော်ကိုစမ်းနေတော့ဟုတ်တယ်ဟုတ်ဟို overdose overdose silicone overdose ဒီချမ်းပါ overdose ရောက်ပြီရောက်ပြီကဲမာကြီးအဲ့တော့ကျမတို့တွေကမာကြီးရဲ့အကြောင်းအရာတွေအကုန်လုံးဒီမှာမှတ်ထားလိုက်ပြီအဲ့တော့အကျိုးအကြောင်းပြန်ပြောပါမယ်ရှာတော့ပြောလို့ရပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါဟုတ်ကဲ့ပါရှင်းရတော့ပါအမလေးတော့ဆက်နေတော့ရှာချောင်းပြတောင်းနေအောင်နေနေတော့နောက်တရားแม่เนี่ยขินทีนะปี้ส่งบาเลยขินเทตะลงเนี่ยไม่หุบนามเหยอ่ะเล่ไม่ย้วยเลยขินเทโอเคโหไอ้นามเหยเนี่ยโหบลูปิดลุไอ้ลุนี่ปี้ปิดตาเลยมาหยอกจ้าตะหยอกปิดตัวลุล้วนซ้วยนี่แม่ไม่มาซ่าได้มาขินเทไม่ป่าวอ๋อโอเคโอเคดีบ้องลงมาป่าจังโอ้อมายาบาลุป่าจังแล้วไม่ดีဟိုဟာမလို့ပြင်းရင်လို့ပြင်းရင်လို့ဘာဖြစ်လဲ။ဟောဘာဖြစ်ရမှာလဲ။ဒီဟာမငန့်လေခိုးသွားတယ်။ဒီမှာမရခိုးမှုဆိုတာပဲရှိတယ်။လင်ခိုးမှုဆိုတာမရှိတော့ငါဖေမသွားတယ်မှမီးလို့တိုက်ပတ်နေတာ။ဟာဟဲ့စိတ်လျှော့လိုက်ပါ။အခုဟာမျိုးစောင်းဥွေးလေဆိုတော့ပေါ်နေပြီလေ။ဟာဒါက2015မှာပေါ်တာ။ဒီကောင်မငန့်လေခိုးသွားတာလွန်ခဲ့တဲ့စနစ်တည်းကခိုးသွားတာလေ။ဟဲ့အဲ့တော့ငါဘယ်လိုလုပ်ရမလဲ။ဘာတိတ်ဆိုပြီးပြန်တိုင်ရမလား။မဟုတ်ပါဘူးမာရေဟိုကလေးဟိုစိတ်အေးလေးလေးထားပါနော်။စိတ်နည်းနည်းအေးလေးလေးထားပြီးပြောလို့ရပါတယ်မာရေ။မအေးနိုင်ဘူး။ဒီကိစ္စမှာလုံးဝမအေးနိုင်ဘူး။ဟုတ်ကဲ့ဟုတ်ကဲ့။စဉ်းစားကြည့်လေ။ဟုတ်ကဲ့။သူ့မှာလည်းပါတယ်။ငါ့မှာလည်းပါတယ်။ဒါအောင်အကြီးသေးလားခွဲနေ။မပါပါဦးပါလားလေ။နှလုံးသား။ချစ်တတ်တဲ့နှလုံးသား။ဟုတ်ကဲ့ဟုတ်ကဲ့။ခင်ထေးလည်းချစ်တတ်ပါတယ်။ဟုတ်ပါတယ်။ဟဲ့ဟုတ်ပါတယ်။မလေးသူအပြစ်တွေကိုကြတော့သဘောထားကြီးပေးရမယ်တဲ့ဟမ်ငါ့ကိုကြတော့သဘောထားသိသိနေတဲ့ဒါဟုတ်လားပြီးကြီးသေးခွဲနေတယ်လေဟာဟုတ်ကဲ့ဟုတ်ကဲ့အမရဲ့အခုအမအကြောင်းအရာတွေအကုန်လုံးကျွန်မတို့ကသိပါမယ်စီစစ်ပြီးလို့ရှိရင်အမအကြောင်းပြန်မယ်နောက်မှတော့ပြန်မယ်နော်နော်အကြောင်းပြန်လို့မရဘူးဟမ်ပါဘာမှဖြစ်မှာဒီပွဲမှာငါပါဘာမယ်နော်မပါလို့ကတော့အကြီးပြဿနာတက်သွားမယ်နော်မင်းစီလို့မင်းစီပြဿနာမဖြစ်เสียရပါဘူးရှင်ပါဟမှာပါဟမှာပါအဲကျမတို့လည်းဒီလိုလိုမျိုးကိုပဲလိုချင်နေတာပါနော်အကြီးပါဟမှာရှင်ဆုံးပါရပြီပြောပြီလေတင်ကြရနော်ဟုတ်ကဲ့ပါဘုရားဟုတ်ပဲရပါတယ်မင်းစီရဲ့ဟုတ်ကဲ့ပါကျေးဇူးတင်ပါရှင်မင်းကြီးကြောက်နောက်တရားကြောက်တာပါပါပါဟာလူခေါ်လိုက်တယ်ဟိုဟိုလေးခွာဒီမှာအဆက်ကလေး60ပေါင်းနဲ့ဆုံးရုံလေးနဲ့ဖွားပြက်ကြရောလားဘယ်လက်တော်ဟိုဟိုဟိုပါလေမာရဲ့ဟိုဒါဆိုရင်ဟိုဒီကအမရပေါ့နော်ဟိုဒီအသေးရွယ်ရောက်တော့မှဟိုဘာဖြစ်လို့အဲ့လိုအိမ်တော်ကွဲရတာလဲအိုးအေးငါကွဲခဲ့တော့မှ40ရှိသေးတာအေးဒီမှာအခုအဲ့ဒီမယငယ်မတွေကိုပြီးမဲ့ကြတော့ဟုတ်လားသိကြတယ်နော်ညီတို့အမိုင်မိုင်ဟိုလေအဲ့လိုမယငယ်မလို့တော့ပြပြနေနေတော့မပြောပါနော်ခုကိကမပြောဘူးမယငယ်ကငါမယငယ်မလို့မခေါ်လို့ဘယ်လိုခေါ်အောင်မတော့မဟုတ်ပါလေမယဟိုလေနေနေ easy လေး easy easy ပြောလေးရတယ်မနော်မလေးနော်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့အခုအဲ့ဒီမယငယ်မတွေကိုဖိုက်ရမယ်ဆိုတော့သိကြတယ်နော်သိကြပါလေဟိုကျမတို့ကဘောလုံးကံမှာဟိုလုံးဝထုံးမှာမဟုတ်ပါဘူးမယ်ဟိုဘာပဲဖြစ်ဖြစ်ပါအေးဘာပွဲဖြစ်ဖြစ်ပါရင်ပြီးရောဟုတ်ကဲ့ဟုတ်ကဲ့ဟုတ်လေဟိုတည်တည်ချာချာစီစစ်ပြီးပြန်မယ်အကြောင်းပြန်ပြီးပြန်မယ်လာပြန်ပြီတယောက်လာလဲစီစစ်မယ်တယောက်လာလဲစီစစ်မယ်လေစီစစ်လို့ကိုမပြီးတာညံညံထက်ထက်အကြောင်းပြန်ကြတယ်ဟုတ်ကဲ့ပါဟိုခါခါလေးပါဦးမယ်ဒီမှာလေမိုင်းရနေမယ်ဟိုရေးမထားလို့မိုင်းနေမယ်ကဘာတူလဲဟာနီချောhan chou nao tu yao ma lai mama ru ni ma le ba ho interview la phi cha la hok de le hok de le di bo a pi nwa mae so yo te ha cha ne ama ru ma khan sa che de shi ga ne tu le no interview ma le cha au ma so ro ho tiao ne tiao yin phu chai ma kaung la ကောင်းတယ်ကောင်းတယ်နော်ကဲကဲဟုတ်ကျမတို့တွေလေကိုကြီးမအရင်လိုသဘောထားပြီးတော့တိုင်ပြင်ကြအောင်ဟိုဘားကြောင့်မဲကြီးဖြစ်တာလဲမသူကြောင့်လဲဆိုတာဟုတ်မရှုံမဝက်ပဲနဲ့ပြောကြအောင်
ေးပါရပြောမယ်ပြောမယ်ပြောမယ်ဟုတ်ပြောကြည့်ဆိုရင်လေဒီလားညီမလေးရင်ပြောလို့ရမှာကြီးညီမလေးဒီထဲမှာအရန်ပြည့်တော့အန်ထွက်ချင်နေလို့တဲ့ကေပါပြောပါပြောပါညီမလေးရေပြောပါပြောပါပြောပါလေးညီမလေးရဲ့ယောက်ျားလေးအရန်ကိုအတန့်ပြန်ချိုက်တဲ့ယောက်ျားညီမလေးကလေတနေ့တနေ့ဆိုလေရေရတစ်ခါရှိုးရတယ်နှစ်ရက်တစ်ခါခေါင်းရှိုးရတယ်ပြီးတော့အိတ်ခတ်ကြီးကြီးလက်စရာနဲ့ခြေသက်လက်သေးလို့အုံခေါ်ရတယ်ပြီးရေရေစိုးတရှုံးနဲ့တကွဟိုးခေါ်ရတယ်လေချက်မတက်ညီမလေးလှုပ်ပါလားလှုပ်ပါအေးပေါက်ပြန်တော့လေဘယ်သူကပေါက်ပြန်တဲ့နဲ့လေလေဒီဘာလို့နဲ့လဲအေးရအိမ်ပေါ်နဲ့မမရင်အမလေးရွေအိမ်ပေါ်တယ်ယူစရာပါဟဲ့အိမ်ပေါ်ယူစရာနဲ့လားပေါက်ပြန်ရတယ်လို့ဒူးနောင်လေဒူးနောင်ပေါ့ဟာအေးအဲ့ငါမြင်းများလေးဖိစမပြပြဒူးတွေနာနေတာငါအေးကောင်းလိုက်တာကောင်းလိုက်တာအေးအဲ့လိုလေးနဲ့အေးအေးအေးပြပြရှာတော်ပါလုံးနေအန်တီလေးကိုနှိပ်ပေးနေလားလက်ဆေးပြီမလားမဆေးရသေးဟမ်နေအခုပဲအိမ်သားကြီးကထွက်လာတာမဟုတ်လားဟုတ်ပါတယ်ဦးအိမ်သားကြီးကထွက်လာပြီလက်မဆေးပဲငါမင်းမောင်လာနှိပ်ပေးနေတယ်လက်နှက်ခါဆေးနေရမှာဆိုလို့အန်တီလေးကိုနှိပ်ပေးပြီးမှပေါင်းဆေးမလို့ပါ။အဲဒီပတ်လိုက်တာ။အင်တာနဲ့ထွက်လာပြီလက်မဆေးပဲနဲ့ငါမိမကိုနှိပ်ပေးနေတယ်ဆိုတော့ငါမိမအင်တာလောက်မှမတန့်လို့လား။အဲ့လိုမဟုတ်ပါဘူး။ဟိုကိုကြည်ထွန်းရဲ့ရှင်တို့ပြောနေတယ်ကျုပ်ရဲ့ကိုတော်မလေးချီးဆောင်နေတယ်လို့ပဲခံစားနေရတယ်။ဟာကွာကွာ။မချုပ်တယ်ဟာ။တကုံလုံးရင်မချုပ်ဘူးငါပြန်လာခဲ့တော့။တော်တော်တော်ငါလေးဒီတကယ်ပဲ။ကိုကြည်ထွန်းကလေလေအဲ့လောက်ကြီးမစုပါနဲ့သူလည်းလက်ဆေးကိုမေ့သွားတာနေမှာပေါ့လို့ဩအင်းသားထွက်လာပြီလက်မဆေးဘူးဆိုတာတော့ကွာဒီကောင်မလေးကိုလည်းငါစီးနဲ့ကန်းနဲ့နေတတ်ဖို့သင်ပေးနေတာပါအေးခုဘလောက်အတန့်ပြန်ကြိုက်တယ်ဆိုတာလေကလေးကသိသားနေပြီပါလေကိုကြည်ထွန်းရဲ့ညကြရင်တော့မှရေမချိုးရင်လေရှင်ကျမနာကမကတ်မှဆိုလို့လေကျမရေချိုးပြီးမှအေးရတယ်ဝင်နေတခါလေညကြရင်နောက်တစ်ခါမှတော့ရေထထချင်ရှင်လည်းပြည့်ရတာပြီပါလေမိမရာကိုအတန့်ပြန်ကြိုက်တာကိုနားလည်ပေးပါအမေဝါးနားလည်ပါလေကိုကြည်ထွန်းရေကျမဆိုရင်လေတနေ့ကိုရေနှခါချိုးတယ်နေ့ရက်ခြားတစ်ခါခေါင်းလျှော်တယ်ရေစိုးတ िश ူးနဲ့တကောလုံးတန့်နေအောင်တုတ်ကြည့်တယ်ဟင်းလေဖြတ်မယ်ဆိုရင်ကျမအရင်ဆုံးလေဖြတ်မှာနော်လေဖြတ်တော့မှရှင်မင်းငယ်ယူရှင်နဲ့ကျမနဲ့တွေ့မယ်ဟောကို့ဘော်ဒီလောက်တန့်ပေးတဲ့မိမကိုဘယ်ထားတော့ပါမလဲကွာဟင်းကိုကလည်းဒီလောက်အတန့်ပြန်ကြိုက်နေတာဘယ်မိမမှကို့အနာကပ်ရင်းမှာမဟုတ်ဘူးစိတ်ချအစလေပီးရတတီဒီမှာအန်တီလေးပြောမယ်အန်တီလေးကနောက်နှစ်ရက်ကြာရင်လေအန်တီလေးကကိုရီးယားမှာမျက်နှာသွားပြင်မယ်နှစ်ရက်ကြာမယ်နောက်ပြီးတော့ဂျပန်မှာ3ရက်ကြာမယ်ရေသွားချိုးမှာနောက်အော်စီကိုသွားမယ်4ရက်ကြာမယ်စပိန်လေးသွားပြင်မယ်အဲ့တော့ပြပြကောင်းကောင်းနေခဲ့နော်တတီလေးရဲ့အဲ့လောက်ထိနိုင်ငံတကာပတ်ပြီးရေစိမ့်နေမှာတော့မြန်မာပြည်ပြန်လာရင်လေဖြတ်ပြီးစေကုနေရပါအောင်ရေဟုတ်ကဲ့ပါလေဘာလို့ရှော့ပြောနေရလဲငါမင်းမကိုလေဖြတ်မလေးပါလိမ့်နဲ့ဟမ်ตุ๊บาดูกบ้าปัดพี่รอยีชูก้องช่อราเน่อบุบาล่ะตูดีแล้วตัดอ๋องลุบไปนี่ล่ะง่าด้วยฮะง่าด้วยง่าอตันใจลุตูลุบไปนี่ล่ะเน่อบุบาบาเลยชามชินเน่ဟုတ်ပါလေယောက်ျားเยပြပြည့်အပြောမတက်တာလို့ဘွေးမရှိပါနဲ့တကယ်လို့ပြပြည့်ယောက်ျားရသွားလို့ရှင်ဘယ်လိုတန့်တန့်ပြက်ပြက်နေရမလဲဆိုတော့သိသွားလိမ့်မယ်เนาะယောက်ျားပြပြည့်အန်တီလေးမရှိရဲ့ချိန်မှာအန်တီလေးယောက်ျားကြိုက်တဲ့ဟာတွေပဲချက်တွင်းတော့ဦးကဘာစားကျင်တာလဲစမူစာဟမ်ဟောစကားကိုစွာငါတာအောင်မနေ့ breakfast ကိုစမူစာနဲ့လက်ဖက်အတောင်းမယ်။နေ့လေထမင်းနဲ့ဟင်းစာမယ်။ညကျရင်ပေါက်စီကျွတ်ဟုတ်ပါလား။ဟုတ်ကဲ့။သမီးနေတိုင်းဥကိုမခွဲမရလေးချက်ကျွေးပါမယ်။အော်မပြောလို့သမီးနေတိုင်းဖွဲ့ဖွဲ့ရရလေးချက်ကျွေးပါမယ်လို့ဘူးဘူးယောက်ျား။ယောက်ျားတို့ဘာတွေပြောနေတာလဲ။ဟိုကျမရဲ့နားထဲမှာတမျိုးကြီးဖြစ်နေတယ်နော်။စိတ်ချပါမင်းမလေး။ဘာမှမပူပါနဲ့။ကိုကိုကိုသာအတန်ဆုံးဖြစ်အောင်လုပ်ပြီးပြန်လာခဲ့။ဟောဒီရရင်မောင်ကြီးကမှုန်မှုန်ပြေးပြီးအစင်းနဲ့စတယ်။ဟုတ်ကဲ့။ပြီးရ။မစိတ်ချမယ်နော်ပြပြဟိုအန်တီလေးယောက်ျားတဲ့တာလေးပဲကျွေးရမယ်နော်စိတ်ချပါဒီလေးရဲ့တမီတဲ့တာလေးပဲချက်ကျွေးပါမယ်ဟေးဒီရပြပြဟိုတနေ့ဟာညီတော်လက်မစေးပဲနှိပ်ပင်းနေတော့ဥစုလိုက်တာဦးပြပြစိတ်ဆုံးနေတော့မလားစိတ်မဆိုးပါဘူးဦးရဲ့အခုလဲတမီးကလက်စေးပြီးမှဥကိုလာနှိပ်ပေးတာပါဩလက်စေးတာမစေးတာတဲ့တမီးကိုမနှိပ်ပေးစီခြင်းလို့ဥကတမင်ပထုတ်လိုက်တာရှမ်းဘာဖြစ်လို့လဲ
ောက်လိုက်တာငါသမီးရဲ့လက်ကပေါက်လိုက်တာဟဲ့အေးအကောင်မလေးမိတာလက်ကအသားနာတာပဲဖတ်တယ်နဲအခုမှအညာအောင်ပြေသွားမယ်မြေကောက်လိုက်တာကောင်းလိုက်မအဆင်ပြေတယ်မလားပြေတယ်ပြေတယ်အေးယောက်ျားဟောမနှိပ်ပေးဘူးလားမမနှိပ်ပေးပါဘူးနှိပ်ပေးဖို့နေတာ तू အတတ်ရမ်းကြိုက်တာအားနေလက်စေးခေါင်းလျှောရေချိုးအမလီအဲ့ဒါနေတနေ့တနေ့အဲ့ဒါတွေပဲလုပ်နေရတာသမီးကြီးအေးလည်းပဲပြီလေဖြတ်နေပါအောင်မေဟုတ်ပါအဲ့ဒါကြောက်နေရတာလေအမဟိုတလောကပဲသူ့သဘောကြလေအမကိုရီးယားသွားတယ်အော်စီသွားတယ်ဂျပန်သွားတယ်ရေမိုးချိုးမျက်နှာပေါင်းနေခေါင်းနေရှော့အမတကူလုံးတန့်ရှင်းလုံးပြန်လာတာအိမ်ပြန်ရောက်ချင်းဘာပြောရမလဲဘာပြောလဲပြေးသွားချိုးတယ်ပြီးတော့မှအခန်းထဲဝင်နေတော့အခုလေသူ့လိုကြလေဒီမှာစပါးလာပြီးတော့တကူလုံးတန့်ရှင်းလက်သက်တန့်ရှင်းအခုအမအနှိတ်ခံနေတာကြည့်တော့သမီးရေအသူ့လိုကြလုံနေရတာအင်းဒါနဲ့ယောက်ျားအခုတလောအိမ်ရောကဲ့ရလားတော်တော်ဘဲမှာမတော့အိမ်မှာပဲနေရတော့အော်ဒါနဲ့မှဟိုမင်းသားကြောင့်ကြားပြီးပြီမင်းသားလေအေးကြားပြီးပြီလေသူရဲ့တိုင်းွက်တွေသူရဲ့ဖောင်းလိုက်တွေကအမလီရင်ဖို့ကြာရင်ဖို့ပြောဟုတ်တယ်ဟုတ်တယ်သူမင်းမလေအိမ်အပြင်မှာခေါင်းသွားရှော်တော့သူကအိမ်ထဲမှာအိမ်ပေါ်နဲ့ဖြစ်ချင်နေဖြစ်နေတာလေအမကြီးလူချားလို့တော့မကောင်းပါဘူးဘာလို့ဖြစ်ကြလဲဘာဖြစ်တာလဲမင်းနေအိမ်ကထဲမှာနှစ်ခါไอ้คันเนี่ยมา3อ่ะโอ้ยีชูคันเนี่ยมา4อ่ะบะปีเต็มจันเลยไอ้หน้าเนี่ยมา5กว่าแล้วมาเอ้ผิดฉินไล่ผิดนี่ล่ะหลูจ้าหลูน่ะไม่กล้ามุพี่ดิเฮ้ไอ้ลงมาแล้วตรุคุ้ยเสร็จขึ้นเนี่ย200นี่แหละตุ้มแม่มาเมี้ยงมาปุ๊บเลยนี่มะลีจ้าไอ้หลูน่ะมาดิเสร็จจ้อดิตะเพียงๆตะเพียงๆนี่ถ่าล่ะอะมายมะลีอะกูว่าไอ้กำมะลีบาผิดป่ะกำมาลีแกมาต่อยอ่ะผัดซี้ปิดไล่เด้เนี่ยมาအခုလေသူ့မိမအပြင်မှာခေါင်းသွားမလျှော်ရဲတော့ဘူးဘောငါထင်မှမိတော့မှာပါလားငါယောက်ျားသူတော်ကောင်းကြီးပါလားငါမရှိတဲ့ချိန်မှာလေအင်ဖော်မလေးကိုခေါ်ပြီးတော့တရားထိုင်နေပါလားငါသူတော်ကောင်းကြီးကိုပြစ်မာတော့မလို့ဘုရားဘုရားဘုရားအော်ချစ်သမီးလေးပြန်ရပါပြီလားဟုတ်တယ်ယောက်ျားရဲ့ဟိုယောက်ျားတော့လေတရားထိုင်နေကြပါဟုတ်တယ်သူ့တရားထိုင်တော့သင်ပေးနေပါဘာလို့ပါလဲကြားရေးပါလို့ပါလားအဲ့လိုမျိုးဖြစ်သိတ်ကောင်းပါလေမထင်တာလေးလွဲပါစီဖေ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 ဟိုဟိုတမီဟိုဟိုပါလေဟိုအစ်စ်ရှီရအစ်စ်အစ်စ်မရှိဘာလို့ဖို့လဲဟိုလေအသားကိုဟောစေနိုင်တဲ့ဟာဘာရှိလဲအော်နီးစက်တဲ့ထဲလေဓာတ်စီလို့ရှိရဲ့အตาရောအယိုးရောအကုန်လောင်တာပြပါကြတာအမရဲ့မောက်ပြီနော်ဟာဘာလို့ဟာဒါစီတဲ့ဒါစီတဲ့ဟဲ့ဒါစီတဲ့ဒါစီတဲ့ဘာလို့ဒါလဲရှင်တို့ညတ်ဘလို့ရှင်တို့ညတ်ဘလို့မလို့လဲညတ်မယ်မလို့လဲမလို့လဲဒီမီးချက်မီးချက်မီးချက်သမဲမီးချက်ကတော့ဘာဖြစ်နေလဲမသိအမအဲ့ဒါဆိုအမရမီးရပါသွားပေါ့မပါဘူးဟိုဓာတ်စီလာမလို့လေမီးရှို့မယ်ဆိုတော့မီးချက်ကိုဖြစ်တာမီးချက်ကလေမတောက်ဘူးမမရေဒုံတော့နေချက်လိုက်ပါဆိုတော့အဲ့ဒါနဲ့ညီမလေးဘာလုပ်လိုက်ကြထင်လဲအေးဘာလုပ်လိုက်အဲ့အိမ်ပေါ်ကောက်မောက်အိမ်ပေါ်ကနေနှိမ့်ချလိုက်ကောင်းနေနော်ကောင်းမမမကောင်းအိမ်ကအတက်ကြိုက်တဲ့ဟာကြီးရလေသူအတက်မကြိုက်တော့ဘူးတဲ့ไอ้ไอ้หมอมาน่ะก๊อกๆบ่าวไล่ตัวมะมาเอ้ยโอ้ทุกข์บาเว้ยนี่มานี่เลยมาตัดไหนเนาะลิไอ้หมอมาโอ้ไอ้หมอตีนี่တော့ไม่เย็บใหญ่ไม่อยากปองเนี่ยแหละมะมาเอ้ยอ๋อเสียบาเฮ้ยอ๋อเสียอย่างเจ้ามิสุตะโหเราจั่นสีบี้กันมา
ဘာလို့လုံးမပေးလိုက်တာလဲ။ပြီးတော့အိမ်မော်မရောဘာလို့အိမ်မော်ခေါ်တင်ထားတာလဲ။အမရဲ့ပူညံ့တာပူညံ့တာဟုတ်ဘူးလေမမလည်းအဲ့တော့ကဒေါသဖြစ်လို့လေမီးရှို့တတ်မယ်လို့တာဒါပေမဲ့ထောင်ချမှလည်းကြောက်တယ်လေမမရဲ့နောက်ပြီးတော့ကိုယောက်ျားဆိုတော့လေငငယ်ကပေါင်းထားငယ်လီငယ်များဆိုတော့တိုက်ရောစရာရှိတယ်လေအဲ့ဒါနဲ့ပဲအိမ်မော်မောပဲလေအိမ်မော်တီးပြီးတော့မရေပြိုင်နေနဲ့ပဲပေါင်းနေရတော့တယ်အဲ့ဒီကညီမလေးလေကောင်းလေတော့မရှော့တော့ဘူးသူတို့မျိုးမျက်စိတောက်ထောက်ကြည့်ဘာလို့မပေးတော့ကောင်းတယ်အဲ့လိုစကြည့်အလွတ်ပေးလို့မဖြစ်ဘူးလေဒီလိုဟာတွေကမလေးအမအကြောင်းကြတော့လေတည်လာညီညမလေးထဲလေအမယောက်ျားအစင်လေးနည်းနည်းပုံမြင့်သွားတယ်တော့မလေးပြောပြမယ်ပြောပြမယ်အမယောက်ျားကကြတော့လေသူ့ယုံကလေစရေးမနဲ့ဖြစ်တာကောင်မဆက်ဆလူမရော့စီထုံးနေတယ်ဟာမအမဒီကလေကိုမလေးမဖြစ်တာလားအဖေမဖြစ်ကြလားအမလေးအယမ်းမရိုင်းတာနော်အယမ်းမရိုင်းတာအဲ့ဒီယုံကန်းနဲ့ကမန်နေဂျာအခန်းထဲမှာကိုဖြစ်တာတော့မမရဲ့စီစီတီတက်တာမရှက်ဘူးလားမရှက်ဘူးလေဒီလိုလူမျိုးကအရှက်မှမရှိပဲဖြစ်ချင်တဲ့နေမှာဖြစ်မှာပေါ့စထမ်းသွားရပြီးရောလေအမမာတော့လေသူယုံသွားလို့ရှိရင်လေဟိုအားစေးလေးတွေအမြဲတမ်းထည့်ပေးလိုက်တယ်သိလား तू ကလည်းလေအဲမိမရဲ့အားစေးထည့်ပြီးပြီလားဟေ့ဆိုအဲ့လိုအမြဲတမ်းနေတာလေအဲ့တော့အမထည့်ပေးတယ်လေထည့်ပေးတယ်ဘယ်ဟုတ်မလဲအဲ့ဒီအားစေးတွေကတလွဲကိုသွားနေတော့နေမှာပေါ့ဒီမှာပေါ့မလေမီရှင်ကိုတော့ရအားစေးပါအမလေးတော့ပါပါတယ်ပါပါတယ်ရှင်အားစေးလေဟောဒီဘေးမှာထည့်ထားပါတယ်တော့ဟိုအဲ့ဒါလေးကိုတော့လေထက်ဖို့မင်းနဲ့သိတာဒါလေးတော့မှလမ်းပြီးတော့တနေ့ကအားရှိပါရှိရုံနိုင်မှာကွာမှန်လေရှင်ဟာလေအဲ့ဒီဆေးတွေကရှင်တောက်နေတာလေရှင်တောက်တဲ့ဆေးရဲ့အကျိုးအာနိသင်ကိုလေကျမဘာတခုမှလည်းမခံစားရပါဘူးတော့မခံစားရပါဘူးဟမ်ဟိုမင်းပြောတဲ့စကားကြီးကဘယ်လိုကြီးလဲဘလို့ရမလဲရှင်အဲ့ဒီဆေးတွေကိုတောက်ပြီးတော့လေအလုတ်ထဲမှာအားသုံးခွန်ဆိုင်အလုတ်တွေကိုလုတ်ဟမ်အင်းရောက်တော့ရှင်နိုးပါနေပြီလေဟမ်နိုးပါနေတော့ရှင်ရေချိုးမယ်ခမင်းစားမယ်ပြီးတော့ရှင်တက်အိတ်တာပဲမလားလို့ကျမလည်းစကားလေးပါလေပြောပါတော့ရှင်မရတော့ဘူးလေဟမ်ရှင်နိုးခွင့်နေတာပဲမလားလို့ဟိုအဲ့ဒါလေးကိုကဟိုအလုတ်ကိုပင်ပင်ပန်းပန်းလှုပ်လာတော့ကွာပင်ပန်းသွားတာပါစိတ်ကတိလာကိုအခုလို့အလုတ်ကျူးစားလုံနေရဲဆိုတာလီလီကိုလူသားစီထားနိုင်အောင်အမှန်သူများနေတဲ့တောက်အောင်ကိုကျူးစားပြီးလုံနေတာလေနော်ဒီတခါကုမ္ပဏီပိတ်ရက်ရှိကြလို့ရှိလီနဲ့ကုန်တယ်နေရတယ်ခင်ကြီးထွက်အမလေးတော်စားမှာတော်စားမှာအဲ့ဒီစကားကိုရှင်ပြောတာလीလွန်ခဲ့တဲ့နှစ်နှစ်လောက်ပြီးပြောပြောနေတဲ့စကားနော်ဒီနေ့ဒီချိန်ထိဘယ်ခရီးမှလည်းမထွက်ရသေးပါဘူးမထွက်ရသေးပါဘူးအေးစိတ်သာစိတ်ချဒီတခါတော့သေချာပြောင်းအောင်ကိုကြိုးစားမယ်နော်အလုပ်လေးနဲ့ပြောင်းလို့မယ်ဟိုအခုလုံလိုက်ကြတော့လေဟိုအလုပ်လေးရှိပြီလို့ငါလည်းတော့လိုက်ပါနော်နော်စိတ်ချပြောလိုက်တော့ဒါမျိုးဘာမိမစိတ်ဆုပ်တာမှအာဝါမှမယ်ရုတ်အာဘွာเสียอาลุชุ่งเนี่ยทีเนี่ยตึดตองน่ะอนาชัดဖြစ်သွားล่ะမชุบပါဘူးตึดตาเนี่ยဟိုเสียလည်းပြင်းလို့ဂိမ်းဆော့နေอ๋อဂိမ်းဆော့နေล่ะบาဂိမ်းလဲเสียဟိုซูมี่လေးဟောซูมี่น่ะซูมี่ဆိုရင်ตึดตาလဲဆော့ရဲ့เสียရဲ့နောက်ပိုင်းတော့เนเน่ခတ်လာတယ်เสียခုဘယ်ခန်းရောက်နေခေါမိုးပေါ်မှာပြစ်တဲ့ခန်းရောက်နေဟုတ်ต
ตัวดาวอ๋อตัวดาวเหรอเสียเราไม่จะมาเอาเสียเอ๊ะอะคุณมาลีเย็นมาปิดแอร์แค่ไม่ใช่ดิอ๋อเก่งจังเบี้ยวเนี่ยเนี่ยไลน์กิซ่าเราไม่เนี่ยเสียเอ๊ะเสียโน้ตเอาละฮะฮะไม่เบาเสียกาแฟเต้าหลานหัวโน้ตเอาละลูกทำไมสาบิกาดาสุโรเสียเอ็งยังไม่มาสุโร Oh my god. Mero mero FC, more more FC, mero mero FC, more more FC, mero mero FC, more more FC, mero mero FC, more more FC. Simbolo sindoga gokken yara. More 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 pyora. Simbolo sindoga gokken yara. Mero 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 pyora. Simbolo sindoga gokken yara. More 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 pyora. Simbolo sindoga gokken yara. Ni chilwe ni yulo. Ba chilwe ra le. แล้วปุ๊บแล้วจะจิ้มเนี่ยเนี่ยเราอ่ะทินล้วยเด้อเดะบะโลมีงวยเนี่ยโอ้จม้าเมียอ่ะมาชื่อสุสวยเลยอ่ะมาแกเปียวโมโมโอ้โอ้ก็เปียวล่ะดีๆๆเนี่ยเอาไถ่โหลดิดีเขาอ่ะวิกขันไหนล่ะมาขันไหนล่ะลูกว่าสั่นตัดนี่ล่ะโอ้ว่าตะโบบ่มีอยู่ตาล่ะเว้ยอยู่ตาล่ะเว้ยเฮ้ยอยู่ตาตาเว้ยฮะล่ะอ๋อวิกขันไหนล่ะลูกสั่นจิตาเปียวเฮ้ยอ่ะสุจม้าเลยสั่นจิตามาบ่ลูกอันนั้นกูตะอืมนี่ล่ะ
ရင်ကတော့တယောက်နဲ့တယောက်ကြည့်လို့မရပါဘူး။အခုတော့ကြည့်လို့ရတော့ပါပြီ။ဟုတ်ဘယ်လိုကြည့်လို့ရသွားလဲ။နင်းနေချင်းဆိုင်ပြီးတော့ကြည့်လို့ရတာ။ဟမ်Oh my god. Mero, mero, I see.